tapi mobile dia compete app dia tu ada D D B B B name ni sini sudah A C C aku tu dia tu jangan lu 356 view ah ni kon ah jangan lu ai tag ke dia ni mah ជីနဲ့ကြရရေပေါ်နေလက်နဲ့ကြီးမအဲ့ဒါနဲ့ကြရတယ်များជីနဲ့ကြရရှာဘာလို့လဲဆိုရင်ဒါအဲ့အကျိုးဆက်ကိုတွေးကြည့်တယ်ဒါဘူရင်းမှာစီမံခံလို့မကောင်းဘူးဒါတော့ဟိုစစ်ဆိုတာကဟိုကျွန်တော်တို့ဘဝမှာတခါမှမတွေးထားဘူးဒီလိုစစ်တိုက်ရမယ်ဒီလိုတိုက်ရမယ်ဒီလိုပြည့်ရမယ်တနက်ပြည့်တဲ့ရုံနဲ့စစ်တိုက်လို့ဖြစ်တာမဟုတ်ဘူးမရဘူးဟုတ်တယ်အဲ့ဒါချို့တိုင်းပေါ်မှာပြောနေရတာကြီးဘာပြောချင်းอ่ะပြောဘောဘာပြည့်လဲဘာပြည့်လဲပြောလေပြောဘူးတာရှိတယ်လက်ခတ်တောင်းမှာတော့ပြောတာမှတ်မှန်ရလူဆိုတာပြောတယ်ပြောတယ်ပြောလဲပြောတယ်လှုပ်လဲလှုပ်တယ်လူရှိပြောတယ်မလှုပ်ဘူးအဲနောက်ပြီးတော့အဲမပြောဘူးကိုယ့်လူကိုယ်လို့ဘူကြီးပြောတာ3မျိုးလား4မျိုးလားဆိုကျွန်တော်မှတ်မိတယ်အဲ့3ရက်အဲ့တော့ပြောတဲ့လူကတော့ပြောမှာပဲပြောလေပြောလို့တာထိုင်းပြီးနေကျွန်တော်တော့ဒီရောက်မလားအမျိုးတည်းအနေနဲ့ထိုင်းပြောနေမှာဟာဟိုဟာပြည့်လို့ဒီရောက်ပြည့်လို့ပြောမှာပြီးပြီလို့အဲ့လိုတော်လိုင်းအဲ့လိုမျိုးအဲ့တရားနဲ့တရားဟိုဟာပြည့်လို့ဒီရောက်ပြည့်လို့ပြောနေလို့အဲ့လိုပြောလို့တာအလုပ်ဖြစ်ရင်ပြောမှာပေါ့ဟုတ်အဲ့လိုပြောမယ်ဆိုရင်လည်းပြောချင်တာအဲ့လိုကိုပြောတာနဲ့ပြီးလောက်တဲ့ယာလူနေရာမျိုးရောက်အောင်လို့ဒါပြောချင်တာဝင်းကြီးကျုပ်လိုမျိုးဖြစ်သွားပြီအဲပြောအစီဦးစီးကျုပ်လောက်ဖြစ်သွားပြီပြောတာနဲ့ပြီးဟဲ့အောင်လည်းမင်းတို့ဟိုသွားဒီလောက်ကိုလိုလို့ပြောအဲ့နေရာကြီးရောက်အောင်ပြောမဟုတ်ဘဲနဲ့အောက်မှာပြောနေရတာရတယ်ရှင်းရှင်းပြောရင်ဟိုပြည်သူကြားမှာလည်းဇဝေဇဝါဖြစ်တယ်ရဲဘော်ချင်းချင်းကြားမှာလည်းဇဝေဇဝါဖြစ်တယ်ဟုတ်အဲ့စကားနေရာဗျာဟိုကျွန်တော်တို့ကိုယ်တိုင်လည်းအဲ့အဖတ်ကိုခံရဦးတယ်ခံသားဦးတယ်ဒါနဲ့ဟိုကိုအဓိကတော့ကိုခံယူချက်နေတယ်မင်းပါလို့လားမင်းပါလို့ဖို့လားမင်းလုံးမဲ့ဟောက်လို့မဟုတ်ဘဲနဲ့အဲ့ဈားထဲမှာအဲ့လိုမျိုးနားယောင်သွားလို့တော့ကျွန်တော်ကဘောင်းတော့ဖြစ်လာကြမရှိဘူးလေအခုချိန်ပြတော်လိုင်းရွှင်ပြီးတခြားနိုင်ငံတိုးလေအိမ်မှာကြံခဲ့တဲ့ကောင်ကြံနေခဲ့မှာကုမိသားစုလည်းကြံနေခဲ့မှာဟိုဘက်နိုင်ငံရောက်ရင်လည်းကျွန်တော်ဘယ်အဆောင်မင်းကျွန်တော်ဒီနိုင်ငံမှာကိုယ့်အကူဘွဲပဲရရဘာကြီးပဲဖြစ်ဖြစ်ကိုနိုင်ငံရောက်ရင်ဆာလုံးအပြန်ဆောင်ဟုတ်တယ်ကျွန်တော်တို့ကဟိုကဒီအဲ့လိုမျိုးဘွားကြီးကိုမလို့ချင်းလို့တော်လန်နေတော့ဆိုတော့ဟိုဘက်ကောင်သွားပြီးတော့တခြားနိုင်ငံမှာသွားပြီးဟိုအောက်ချီတုံရပြန်ဆားမယ်ဆိုတော့ကျွန်တော်တို့အဲ့လမ်းကြောင်းကိုကျွန်တော်တို့သဘောမကျဘူး။မှန်ဒိဗ္ဗမရှိဘူး။အစင်မပြေဘူးကအဲ့ဒါကြီးကလုံးဝ